အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့မြောက်တက်ဆက်ပေးမှာတော့ပယောဂဓမ္မယမန်ဂါရာပဲဖြစ်ပါတယ်ဗျအခေတောင်းတမိတာတဲ့မိစုမြောက်တို့မြောက်ပေးခြင်းပဲဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်တို့မကောင်းတဲ့ပညာလေးနဲ့ပြူစားထားတဲ့နောက်ဆက်တာလဲလှုပ်ထားလဲဆိုလို့ရှိရင်ချက်ချင်းဓမ္မသွားစီတဲ့ဆွမ်းတဲ့ယမန်ဂါရာပဲဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်တို့မနေ့တစ်ချိန်နေ့လည်တစ်ချိန်ညနေတစ်ချိန်ရွတ်ပါမယ်ရေခွက်တစ်ခွက်တန်းတန်းလေးကိုကင်မယ်ရေခွက်တစ်ခွက်တန်းတန်းလေးကိုကင်ပြီးရောအရင်ဆုံးတရဏဂုံတရဏဂုံသုံးပေါင်းကိုယူမယ်နော်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဆိုပြီးတော့ကျွန်တော်တို့တွေဂါရာကို9ခေါက်ယူမယ်နော်9ခေါက်ယူမယ်အုံသမုဒ္ဒရာပြင်လာစရာလာမြေကြီးအထက်ဖြံပြန်ကွဲတရေပိတာရွရွပါဤစန္ဒာလာမင်းစင်းစင်းတည်းထိတ်တဲ့ဖရာထဲ၍ထားနဂဗုဒ္ဓောငါမဟုတ်လောအုံပြန်စရာပြန်လန်းစရာလန်းအုံသမုဒ္ဒရာပြင်လာစရာလာမြေကြီးအထက်ဖြံပြန်ကွဲတရေပိတာရွရွပါဤစန္ဒာလာမင်းစင်းစင်းတည်းထိတ်တဲ့ဖရာထဲ၍ထားနဂဗုဒ္ဓောငါမဟုတ်လောအုံပြန်စရာပြန်လန်းစရာလန်းအုံသမုဒ္ဒရာပြင်လာစရာလာမြေကြီးအထက်ဖြံပြန်ကွဲတရေပိတာရွရွပါဤစန္ဒာလာမင်းစင်းစင်းတည်းထိတ်တဲ့ဖရာထဲ၍ထားနဂဗုဒ္ဓောငါမဟုတ်လောအုံပြန်စရာပြန်လန်းစရာလန်းဆိုပြီးမိတ်ဆွေများတော့ခုနှစ်ခေါက်ပြောင်းယူမှာဗျခုနှစ်ခေါက်ပြောင်းယူပြီးတော့ကိုကိုတန်ဖြစ်နေကိုကိုတန်တောက်လိုက်မယ်လူနောင်ဖြစ်နေလူနောင်တောက်လိုက်ပါလူနောင်တက်လိုက်ပါမယ်မနေ့တစ်ချိန်နေ့လယ်တစ်ချိန်ညနေတစ်ချိန်တိုက်ပြုံနဲ့ချက်ချင်းတံမြန်မီတက်တာသွားစီပါတယ်ဗျအဲ့တော့ဒီညမှာဂါရာရဲ့ယံဂါရာရံဆွမ်းထပ်ပါတယ်အဲ့တော့ကျွန်တော်တို့တွေဒီရောက်တိုက်တဲ့ခွက်ကိုပေါ့နော်တိုက်တဲ့ဖန်ခွက်ပဲဖြစ်ဖြစ်ရေခွက်ဖြစ်ရပါတယ်ဘယ်ခွက်နေရပါတယ်အဲ့ဒီအကြီးကိုတိုက်ပြီးအဲ့ခွက်ကိုခွဲပလိုက်မယ်ဆိုလို့ရှင်ပြူစားထားတဲ့သူကချက်ချင်းပဲပေါ့နော်သူ့အသက်အန္တရာယ်တွေဖြစ်စေနိုင်ပါတယ်ဒါကြောင့်မလို့တိုက်ပြီးလို့ခွက်ကိုခွဲတာမျိုးလေးလွတ်ပြစ်တာမျိုးတွေမလုပ်ပါနဲ့ပေါ့နော်အဲ့တော့သူလည်းသူ့ပြစ်နေသူပေါ့နော်အဲ့တော့ကျွန်တော်တို့တွေဒီရေမန်းကိုတိုက်မယ်တိုက်ပြီးခွက်ကိုခွဲလိုက်တာနဲ့အဲ့လူကတေးစင်နေလောက်တဲ့အထိကိုပြန်ပြီးတော့ဓာမြင်ပြီးတော့ထိခိုက်စေပါတယ်အဲ့တော့ကျွန်တော်တို့ခွက်ကိုတော့မခွဲပါနဲ့ကျွန်တော်မှရှိရယောဂဝိညာဉ်တွေမကောင်းတဲ့ပင်းနဲ့မကောင်းတဲ့ပညာနဲ့အားလုံးပြက်ပြဲစီရောတုတန်သူစီကိုပြန်သွားစေပါလေဗျတကယ်ဆုံးတဲ့ကာရတော်ကြီးပဲဖြစ်ပါလေကဲတောင်းတမိတာနဲ့မိတ်ဆွေများလည်းအစဉ်ပြပါစီဗျအစဉ်မပြတာလေးခက်ခဲတယ်ရှင်ကျွန်တော်လိုအပ်တယ်ရှင်ရုပ်ပတ်ပေါ်မြလို့သောကာရမန္တများရှိကျွန်တော်ခေါမမှာရေးခဲ့မိခဲ့တောင်းခဲ့ပါခင်ဗျာကျွန်တော်ချင်းချင်းပဲပြန်လည်များကိုပေးပါတယ်မိတ်ဆွေအားလုံးထူပဲကျေးဇူးတင်ပါတယ်ဗျကျွန်တော်မိတ်ဆွေအားလုံးပဲတိုက်ခိုက်ခင်ပေးရန်ရှင်းကြပါစေစိတ်ချမ်းသာကိုယ်ချမ်းသာကြပါစေဗျအစီအစဉ်လေးကျွန်တော်ဗီဒီယိုလေးကို like ဆက်ကွက်လေးလိုပေးခဲ့ပါဦးဗျမိတ်ဆွေအားလုံးထူပဲကျေးဇူးတင်ပါတယ်ခင်ဗျာ